ဖို့ဖြစ်ဟိုပေါ့ဒီလိုပဲဖို့ဖြစ်ဖို့အကြောင်းရင်းတိုက်ဆိုင်လာတာပေါ့နော်အဲ့ဒီတွေ့အဲ့အချိန်ဟာလေးကိုမစားတန်ဖို့ရှိရှိဆက်ပြီးမတည့်တုံးဖို့ပေါ့နော်ဆက်ဖြတ်ထားတုံးတင်းကန်းစစ်ကြီးမှဆိုပထမဆုံးပေါ့နော်ဟိုငယ်တော့လည်းပြောပါစိတ်ထဲမှာဖြစ်ပေါ်လာတဲ့ပီတိရပါဘာနဲ့မှမတူဘူးပေါ့နော်ဒီမှာတော့စိတ်ကူပေါ့နော်ဘောဘောအမေရဲ့အဆုံးမှာပေါ့နော်အမေဆမကြီးဆာလေးကြီးပေါ့နော်ဒီရခါကြီးရဲ့အဆုံးမနတ်စီအတိုင်းမစစ်ဘူးမတင်းတုံးမှာစိတ်ထဲမှာဝမ်းနဲ့ဝမ်းသာပေါ့နော်ရသားလေးတန်ရုပ်စင်ပေါ့သူကြီးကြောင်ဝမ်းနဲ့နေတဲ့အဲ့အဆန်လေးကိုသိညာလေးအဲ့တွေ့သူ့ကိုအားပေးပြီးလက်ကလေးဆုပ်ကင်ထားပြီးဒီနဲ့ပါတီကိုကြောက်ခဲ့သွားမယ်ဒီလမ်းစဉ်မှာတောင်းစီဖြတ်မှဖြစ်မှာလေအဲဒီတည်းတသားလဲသူဟိုဟာပေါ့ဟိုရဟန်းဝတ်မယ်ဆိုတာလေအဲ့ဒီလမ်းစဉ်အတိုင်းမတိုင်းလို့အတူတူပဲလေတော့ဘာမှမပြောပါဘူးအစိုးရချက်တာပိတ်တန်အားလို့ကြပေါ့နော်အစိုးရဒီမှာသတိသုံးရဲ့အချိန်မှာကြည်ကြံရတဲ့အချိန်မှာအစိုးရအားလို့ဒီတာအများပြည်နေအစိုးရဒါကြည့်ရှိနေပေါ့နော်အမအဒီလိုတရားပေါင်းဝင်မယ်ဆိုတာတိတိချင်းပါပဲအရင်လဲကျင်းနေနေတယ်။ဒါပဲဖြစ်ဖြစ်အမဘွားမှာပူလောင်မှုတွေအကုန်လုံးပေါ့နော်ပြီးဆုံးသွားပြီးခုလိုမျိုးတရားရဲ့ကိုခုလိုနေဆိုရင်အခုကစပြီးထပ်ပြီးအေးချမ်းပြီပေါ့နော်အဲ့ဒါကြောင့်မလို့သူရဲ့ဒီနေ့အလူလေးမှာကျွန်တော်ကိုယ်တိုင်လဲပေါ့နော်ပါဝင်လူတန်းရှင်တဲ့တကြောင်မလို့စွန့်စံသိမ်းလောင်းလူဝဲမှာလာရောက်ပြီးတော့ခုလိုပါဝင်ဖြစ်တာပါကျင်းညိုစရာကောင်းပါတယ်ညင်တော့ကတော့အမရုပ်ရှင်နေတဲ့မှာဆိုလို့ရှိရင်သီလရှင်ဝတ်တဲ့ကာရိုက်တာတွေမြင်မှုပေးမယ်ပေါ့နော်အဲဒီတစ်ခါဝေးလိုက်တဲ့အရာုံလေးကတော့ယောဂီရောင်လေးလည်းဖြစ်နေတဲ့အခါကျတော့ပို့ပြီးတော့ဟိုငြင်းချမ်းသွားတယ်ငါကိုယ်တည်းကလည်းအမအေးအေးချမ်းချမ်းပဲဒါပေမဲ့အခုလိုမျိုးအချိန်မှာသူ့မှာအပူပင်နေလည်းမရှိတော့ဘူးပြီးတော့တရားဘာဝနာအားထုတ်တဲ့အခါကျတော့လူဟာစိတ်ကလည်းကြည်လင်ပြီးတော့ခုဆိုရင်သူ့ကိုကြည်ညိုပြီးတော့ကျွန်တော်မှထိုင်ပြီးတော့ဥချခဲ့သေးတယ်ဒါတော့မိဘနဲ့သားသမီးကြားမှာလည်းမမြင်နိုင်တဲ့တန်ရုံးစင်ကအရန်ကိုနှက်ဆိုင်ပါတယ်အတူတပြည့်ကျွန်တော်လည်းသားတယောက်ဖြစ်တဲ့အခါကျတော့ဟိုမိဘမှာဆိုရင်အမေကိုပို့ပြီးတော့ချစ်ကြတဲ့သားတွေများတာပေါ့နော်အဲ့တော့မင်းတန်းကလည်းမိခင်ကိုချစ်တဲ့သားတယောက်ဖြစ်တဲ့အခါကျတော့ဟိုသူလည်းအမေကိုရှည်တန်းတင်တဲ့ညီလေးတယောက်ဖြစ်တဲ့အတွက်ကြောင့်မလို့သူ့အမေရဲ့ဒီကုသိုလ်ပြုတဲ့ပွဲမှာသူလည်းပီတိဖြစ်ပြီးတော့ပေါ့နော်ဟိုဒီလိုခံစားရမယ်လို့ကျွန်တော်လည်းမြင်ပါတယ်အဲ့တဲ့ကြောင့်မလို့သားတွေအားလုံးရဲ့ရှေ့ရတဲ့အမေတွေအားလုံးကိုပေါ့နော်ဟိုမိခင်တိုင်းကိုစိတ်ချမ်းသာစေချင်တယ်မိဘရဲ့လည်းစိတ်ချမ်းသာအောင်သားသမီးရဲ့စိတ်ချမ်းသာအောင်ဆိုလို့ရှိရင်မိသားစုဘဝအတိတ်ပဲရှိတဲ့ပြည့်စုံတဲ့ဘဝကိုရရှိမယ်လို့ကျွန်တော်တော့လက်ခံထားပါတယ်
ဆိုတာကိုအမေဖြစ်လာမှာပုံပြီးတော့သာသမီအပေါ်မှာချစ်တဲ့ချစ်ချင်းမေတ္တာတွေပို့သီလာပေါ့နော်မိဘတိုင်းရာသာသမီတွေအပေါ်မှာအကောင်းဆုံးတွေကြီးပဲပြည့်စက်ခြင်းနာပေါ့နော်ရောက်ယူခြင်းလည်းမရှိပါဘူးဖြစ်နိုင်ရဲ့အကောင်းတွေကြီးပဲပေးခြင်းပါလေတကယ်လို့ကိုဘွားမှာမပြည့်စုံတဲ့အခြေအနေတစ်ခုဖြစ်သွားရင်လည်းသာသမီတွေရဲ့ဟာလားဟိုပါတော့စိတ်ဓာတ်ခေါ်အားလေးမကြဆင်အောင်မစတော့သူတို့ရဲ့ကုညီပတ်ဘွားမယ်စိတ်ဓာတ်အဓိကစိတ်ဓာတ်ပေါ့နော်လူပြောက်ဟာဟာလားဟိုမိဘတွေကအကောင်းဆုံးတွေမပေးနိုင်တဲ့ခါကျတော့သူတို့ရဲ့စိတ်ဓာတ်ဒဏ်ရာလေးရတတ်တယ်လေအဲ့ခါကျတော့မိဘတွေကဒီခလေးတွေဟိုသူတို့ရဲ့ပညာရေးလူမှုရေးဟာစီးပွားရေးတွေမှာအကောင်ဆုံးပတ်ဖို့နိုင်အောင်ကထပ်ပြီးတော့ကြိုးစားပေးရတာပေါ့အဲတောက်ချစ်တဲ့အချင်းတော့ပြောပွရမရှိပါဘူးမစင်တသားကိုမစင်အသက်အာ38နှစ်မှမွေးတာပေါ့နော်38ခုဆိုရင်တသား70လေးကျော်နေပါပြီအဲ့ဒါဟိုဒီမဲ့ဟိုသားနဲ့အမေနဲ့ကြတော့ချစ်ချင်းမိတာကတော့ကလေးလိုပေါ့ဗောနော်သူနှစ်ခုနှစ်ကြာတဲ့ကလေးလိုဖြစ်နေတာပေါ့ကိုကလည်းဟိုလူသားအသက်သာကြီးသွားတယ်သူနဲ့ကြာရယ်ဟိုအမေတို့တငယ်ချင်းတို့မောင်နှမတို့အဲ့လိုမျိုးပုံစံမျိုးဖြစ်နေတဲ့ဟာကြာတာသူနဲ့ကြာတော့ဟိုရှင်းရှင်းပြောရရင်အမေဟိုအရန်ဟိုပေါ့ငါအမေငါစကားကိုနောက်ထောင်မယ်အဲ့လိုမျိုးခန့်တင်နေအမေမဟုတ်ဘဲနဲ့တငယ်ချင်းပေါင်းပေါင်းလိုက်တာပေါ့အဲ့ရှင်းရှင်းပြောရယ်ကလေးကိုဟိုပေါ့စိတ်ဓာတ်တွေဟိုသိပ်ပြီးတော့အမေတချို့တွေအမေအဖေကြတော့နည်းနည်းလေးဟိုပါပေါ့ယူကျိုးတာပေါ့နော်ဝေဟိုပါကြောက်တာလေးရှိတယ်ဟိုပုံပွက်လေးလေးမနေကြဘူးခါလည်းမျိုးရှိတာပေါ့နော်ဆက်တော့ဖြစ်နိုင်ရင်ဟိုသူ့စိတ်ကလေးကိုပေါ့ပေါ့ပါပါလေးနဲ့ဖက်တန်းချင်တယ်လေဟိုအမေဖေကိုလည်းတကယ်ချင်းပေါင်းပေါင်းမှသူ့ရဲ့စိတ်လေးကိုပြီးတော့ပုံပွက်လေးလည်းသိရမှာဆိုတော့ဆက်တော့အဲ့လိုမျိုးကလေးကိုထားထားပါပေါ့နော်ဒါကတော့မစလို့ရှင်းရှင်းပြောရဲဟိုဘာမှလည်းမစဉ်းစားထားဘူးပေါ့နော်အဓိကကတော့ဒါမစစ်ရဲ့စိတ်ပေါ့စိတ်ကတော့ကလေးရဲ့စေဘယ်မစရဦးစားပေးမှာပါအဲ့ဒါမစရဖြစ်စေခြင်းနဲ့ပုံစံအတိုင်းဖြစ်ဖို့ဆိုတာကဒါရကံအကြောင်းတရားပဲလေသူရဲ့ဟာလားဟိုမစရဖီမတူရမဲ့သူပုံမှာထားမဲ့သူရဲ့ချစ်ချင်းမေတ္တာတွေအဓိကဒါပေါ့နော်ကြာကြာနားလည်မှုတွေပေါ့အဲ့ဒါမျိုးဟာလားသူရရှိမဲ့ဆိုရအကောင်းဆုံးပဲပေါ့မစရတော့ဘေးနာနေပြောပံ့ပိုးပေးဖို့ပဲသူမချစ်တဲ့လူတွေအတင်းမစရမစီစဉ်ပါဘူးသူချစ်တဲ့သူပေါ်မှာပဲမစရအကောင်းဆုံးစဉ်းစားမှာပါဟာလားသူများဝိုင်းချစ်ကြဆိုတော့ပုံရိပ်ကျင်းတတ်တာပေါ့နော်မစလို့လေသူများမြို့ပညာသမားဆိုတော့သူများအချစ်ခံလာတာခါကြတော့တောင်းကိုချစ်တဲ့ဆိုတော့ကျင်းတတ်ပါလေဟုတ်ဒီကတော့မစဟိုအပြင်ရောက်လာရင်ဖုန်းဆက်တဲ့ဟာတတရဲ့အပိစကားပေါ့နော်ဘယ်တော့မှအမေကိုမျက်နှာညှို့အောင်ဟာလားအပြစ်တင်တာမျိုးတစ်ခါမှမရှိဘူးပေါ့ဟာလားသူရဲ့စိတ်ကအမေကိုအပိတယ်အဓိကတော့အမေကျမကြီးစိတ်ဓာတ်တွေကိုမကြောက်အောင်ပေါ့နော်သူအဲ့ဒါလေးအပိတယ်အဲ့လိုမျိုးဘယ်လိုခေါ်မလဲဟိုအပြစ်တင်နေမဲ့အစားပေါ့နော်မိဘကိုဟာဟိုစိတ်သက်မကြသွားအောင်အားပေးစကားနေနဲ့ပြောတဲ့အတွက်တားကိုလည်းအရန်ကျေစုတင်တယ်မဖြစ်ဆိုဟိုစိတ်သက်ခေါ်အားနေလဲရတာပေါ့နော်ခလေးအတွက်မဆက်ဟာဘယ်လိုခေါ်မလဲအဲမဆက်သူမျက်နှာညိုရတော့မဆက်စင်ဗျူပေါ့နော်သူအကောင်းဆုံးတွေပဲကိုယ်လုပ်ပေးခြင်းနဲ့အခုအခါမှာဆိုရင်ကို့မှာအပြည့်တစ်ခုလိုပေါ့နော်ကို့ကြောင့်သူမျက်နှာငယ်နေမှာလားဟာလားကို့ကြောင့်သူအပြင်းသွားရဲ့စိတ်အနှောင့်ရှင်းဖြစ်နေမှာလားအဲ့လိုမျိုးပေါ့နော်ဒီမဲ့တသားကတော့အဲ့စိတ်တွေသူကဘာမှမရှိဘူးဒီမဲ့ကိုကတော့ခလေးကိုအားနာနေတာပေါ့နော်ကို့ကြောင့်ဟာလားမျက်နှာငယ်ရဲ့ဟာကြောင့်မကြတော့အဲ့အတွက်သူအကောင်းဆုံးတွေပဲပြစ်ဆက်ဖို့ကိုဆုံးဖြတ်ထားတာပေါ့ဟိုပရိသတ်တွေပေါ့နော်ခံတိုင်းတဲ့ဟိုချစ်တဲ့ပရိသတ်တွေအားပေးတဲ့ပရိသတ်ရှိတာပေါ့နော်ဒီမဲ့အခုလိုအချိန်မှာပို့ပြီးတော့အားပေးတယ်ပို့ပြီးချစ်ခင်မှုပေးတဲ့တွေလည်းရန်ကုန်ကျေးဇူးတင်ပါတယ်မစစ်အရန်ကိုဟိုအလုံးလုံးဝမဟာကိုအားပို့ရှိတာပေါ့နော်ပြီးတော့မစစ်ကိုချစ်ပေးတဲ့ဦးလက်အဖက်ကလေးတွေလည်းဟာလားဟိုအများကြီးသူတို့မှစိတ်ပူတယ်အားပေးကြတယ်ကူညီပေးကြတယ်ဝိုင်းဝန်းပြီးတော့ပေါ့နော်စိတ်ကောင်းဖြစ်ပေးကြတယ်အဲ့ဒီတွေအရန်ကျေးဇူးတင်ပါတယ်မစစ်လည်းဦးလက်အဖက်အားလုံးလည်းချစ်တယ်ဒါကလေးလေးဆိုရလေချစ်လို့ဘူးမဆုံးဘူးသူတို့ပူပြီးချစ်ပေးတဲ့ပူပြီးတော့ကျေးဇူးတင်ပါတယ်